အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ lesson 1ပဲဖြစ်ပါတယ်အခန်း2ရဲ့ခေါင်းစဉ်သည် rational ကိန်းများဤထပ်ကိန်းများအကြောင်းကိုဆက်လက်သင်ကြားရမှာပဲဖြစ်ပါတယ်ဆရာတို့အခြေခံနှုတ်လေးတွေကိုရရှိထားဖို့လိုအပ်ပါတယ်ဆရာတို့အခန်း2ကိုသင်ကြားတဲ့အခါမှာယခုတင်ပြထားသောနှုတ်လေးတွေကိုတေချာကျနှစွာကြက်မှတ်ထားမယ်ဆိုရင်လေ့ကျင့်ခန်းပုံစံများတွက်တဲ့အခါမှာလွယ်ကူမှုရှိပါလိမ့်မယ်အခြေတူထက်ကိန်းချင်းမြောက်ရင်ထညွန်းချင်းပေါင်းပါအခြေတူထက်ကိန်းချင်းစားရင်ထညွန်းချင်းနှုတ်ပါထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းမြောက်ပါတယ်ထညွန်း0ဆိုရင်အဖြေ1ပါထညွန်းနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ထညွန်းပုံထုတ်ရင်အခြေအားလုံးထညွန်းတင်ပေးရပါမယ်မြောက်ထားစားထားရင်ထညွန်းပုံထုတ်လို့ရပါတယ်ပေါင်းထားနှုတ်ထားရင်တော့ထညွန်းပုံထုတ်လို့မရပါဘူးရူအစင်းတူလို့မြောက်ထားစားထားရင်ရူတစ်ခုတည်းသုံးလို့ရပါတယ်ပေါင်းထားနှုတ်ထားရင်ရူတစ်ခုတည်းသုံးမရပါယနေ့ lesson မှာဆိုရင်ထက်ကိန်းတစ်ခုမှာတိထားတဲ့အကြောင်းအရာတွေကိုပြောကြားပေးသွားမှာပဲဖြစ်ပါတယ်ပေးထားသောတန်ဖိုးသည် 3/4 the whole power 5ပဲဖြစ်ပါတယ်ထက်ကိန်းတစ်ခုတွင်အခြေရှိပါတယ်ထက်ညွန်းရှိပါတယ်အခြေကိုပြောပါဆိုရင် 3/4 ပဲဖြစ်ပါတယ်ထက်ညွန်းကိုပြောပါဆိုရင်5ပဲဖြစ်ပါတယ်ထို့ကြောင့်အခြေညီမျှခြင်း 3/4 ပါထက်ညွန်းညီမျှခြင်း5ပဲဖြစ်ပါတယ်နောက်ထပ်ပေးထားသောကိန်းတစ်ခုမှာ -1/2 the whole square ပဲဖြစ်ပါတယ်အခြေကိုပြောပါဆိုရင် -1/2 ပါထညွန်းကိုပြောပါဆိုရင်2ပဲဖြစ်ပါတယ်ထို့ကြောင့်အခြေ equal -1/2 ပါထညွန်း equal 2ပဲဖြစ်ပါတယ်အခြေနဲ့ထညွန်းခွဲခြားတတ်ရပါမယ်ယနေ့သင်ကြားပေးခဲ့သော lesson မှာအခြေနှင့်ထညွန်းခွဲခြားပုံရဲ့နှုတ်လင့်လေးကိုပေးထားခြင်းပဲဖြစ်ပါတယ်ယခုတင်ပြပေးတဲ့နှုတ်တွေကိုတေချာကြားနာစွာကြက်မှတ်ထားဖို့လိုအပ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ